ဘူးဒါဖြစ်မျှဝေပေးနေတာကတော့ကျွန်တော် Auto Gear ကားတွေမှာအသုံးပြုတဲ့ Overdrive ဆိုတဲ့စနစ်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးဒါဖြစ်မျှဝေပေးနေတာဖြစ်ပါတယ် Overdrive ဆိုတာကတော့ကျွန်တော်ဒီကားရဲ့ Auto Gear ကားတွေမှာဆိုလို့ရှိရင် OD ဆိုတဲ့ခလုတ်လေးပါပါတယ်အဲ့ဒီခလုတ်လေးကိုဆိုလို့ရင်းဖြစ်ပါတယ် Overdrive နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုသူရဲ့အသုံးပြုတဲ့အခြေအနေရှိမယ်ပြီးရင်ကျွန်တော်တို့ဒီ Overdrive အသုံးပြုတဲ့အခါမှာဘယ်လိုပုံစံမျိုးကြုံတွေ့နိုင်လဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးဒါဖြစ်မျှဝေပေးနေတာဖြစ်ပါတယ်အဲ့တော့ Overdrive ဆိုတာကကျွန်တော် Auto Gear ကားတွေမှာနောက်ဆုံး gear အထိချိန်သွားတာကိုဆိုလိုခြင်းဖြစ်ပါတယ်ကျွန်တော် gear တွေမှာဆိုလို့ရှိရင်gear ကြီးတွေရှိမယ်ပေါ့နော်ဥမာနံပါတ်1တို့နံပါတ်2တို့ gear ကြီးတွေရှိမယ်ပြီးရင်ကျွန်တော်တို့ direct drive တွေရှိမယ်ပေါ့နော် direct drive ဆိုတာကကျွန်တော် engine တစ်ပတ်လဲရင်ဒီ gear ပေါင်းရဲ့ဒီအထွက်ကလည်းတစ်ပတ်လဲမယ်ပေါ့နော်ကျွန်တော် input နဲ့ output ကတူတာပေါ့နော်တူတဲ့ဟာကြတော့ကျွန်တော် direct drive လို့ခေါ်မယ် overdrive ဆိုတာကတော့ကျွန်တော်တို့input ကတစ်ပတ်လဲရင် output ကတစ်ပတ်ထပ်ပို့ပြီးလဲမယ်ပေါ့နော်ဥမာတစ်ပတ်နဲ့ဥမာအနေနဲ့ 1.2 လောက်ပေါ့နော်အဲ့လိုပုံစံမျိုးလဲတာကိုကျွန်တော်တို့ဒီ overdrive လို့ခေါ်တာဖြစ်ပါတယ်ဒီ input ထပ်ပို့ပြီးတော့လဲတဲ့အနေထားပေါ့နော်အဲ့တော့ကျွန်တော်ဒီကားရဲ့ Auto Gear ကားလေးမှာဆိုလို့ရှိရင် overdrive ကပုံမှန်ပါပြီးသားဖြစ်ပါတယ်ကျွန်တော်ဘယ်ကားမှာပဲဖြစ်ဖြစ်ဒီ direct drive ပြီးလို့ရှိရင် overdrive ပေါ့နော်အဲ့လိုပုံစံမျိုးကပါပါတယ်ဒါပေမဲ့ကျွန်တော်တို့ကတချို့ရဲ့ Auto Gear ကားလေးမှာဆိုလို့ရှိရင်เนาะအဲ့ဒီ overdrive မဖြစ်အောင် overdrive ဒီပေါ့နော်ဒီထိန်းချုပ်ခြင်းနေဆိုလို့ရှိရင်ခလုတ်လေးတွေထည့်ထားတာဖြစ်ပါတယ်ဒါကလည်းကားအားလုံးလို့မဆိုလို့ပါဘူးချိုကားလေးမှာဆိုရင် gear runner လေးမှာကျွန်တော်ခလုတ်လေးပါတယ်ပေါ့နော် O/D ဆိုပြီးတော့ရေးထားပါတယ်အဲ့လိုပုံစံမျိုး O/D လို့ရေးထားတယ်ဆိုရင်တော့ဒါက overdrive ခလုတ်ပါတယ်ပေါ့နော်အဲ့တော့ overdrive ခလုတ်ပါရင်ကျွန်တော် overdrive အလုံးမလုံးအောင်ပိတ်လို့ရပါတယ်ပုံမှန်ကတော့ကျွန်တော် Auto Gear ကားတွေမှာ overdrive ကသူ့ရဲ့ဒီသက်ဆိုင်ရာပေါ့နော်စံစာသီးသီးရလာတဲ့အချက်လက်ကိုယူမယ်ပြီးရင် ECU ကနေပြီးတော့ဘယ်ချိန်မှာဘယ် gear ချိန်ပြရမလဲဆိုတဲ့ဟာကိုပုံမှန်ဒါလှုပ်ဆောင်ပေးတာဖြစ်ပါတယ်အဲ့လိုပုံစံမျိုးလှုပ်ဆောင်ပေးပြီးတော့ overdrive ချိန်ကြရင်လည်း overdrive လုပ်ပေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီ overdrive ဆိုတဲ့ OD ဆိုတဲ့ခလုတ်ပါလာခဲ့တယ်ဆိုရင်တော့ကျွန်တော်တို့ကိုယ်တိုင်ထိန်းချုပ်လို့ရပါတယ်overdrive ကိုမဖြစ်ချင်ဘူးဆိုလို့ရှိရင် overdrive ခလုတ်ကိုနှိပ်ထားလိုက်တယ်ဆိုရင်ဒါ OD off ဆိုပြီးတော့ဖြစ်နေမှာဖြစ်ပါတယ် overdrive ကိုပိတ်ထားတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ကျွန်တော်တို့ overdrive ကနောက်ဆုံး gear ကိုချိန်မပေးဘူးပေါ့နော် overdrive ဆိုတာကျွန်တော်ခုနပြောလို့ overdrive ကိုပိတ်ထားတယ်ဆိုရင်နောက်ဆုံး gear ကိုချိန်မပေးတာဖြစ်တဲ့အတွက်ကိုကျွန်တော်ဒီအဓိကတော့စီပိုစားပါတယ်ကျွန်တော် overdrive ကိုပိတ်ထားတယ်ဆိုလို့ရှိရင်စီပိုစားပါတယ်ဥပမာအနေနဲ့ကျွန်တော် overdrive ခလုတ်လေးရှိတယ်အဲ့ခလုတ်လေးကိုနှိပ်ထားတယ်ဆိုလို့ရှိရင် OD off ဆိုတဲ့မီလေးကကားရဲ့တိုင်ခွက်မှာလင်းနေတယ်ပေါ့နော်အဲ့လိုပုံစံမျိုးကားရဲ့တိုင်ခွက်မှာလင်းနေပြီဆိုလို့ရှိရင်တော့ဒါ overdrive ကကျွန်တော် overdrive ထိမချိန်တော့ဘူးဆိုတဲ့သဘောပေါ့နော် Auto Gear မှာ overdrive ထိမချိန်တော့ဘူးအဲ့အတွက် overdrive ထိမချိန်တော့ဘူးနောက်ဆုံး gear တွေမချိန်တော့တာဖြစ်တဲ့အတွက်ကိုကျွန်တော်ကားကတော့သွားနေမယ်ဒါပေမဲ့ကျွန်တော်စီပိုစားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကထိန်းချုပ်တဲ့ပုံစံမှာအရှိန်ကိုအဓိကကတော့ speed ကိုထိန်းတာပေါ့နော်မြန်နှုန်းကိုထိန်းလိုက်တဲ့အတွက် overdrive နှိပ်ထားတယ်ဆိုလို့ရှိရင်သူ့ရဲ့ top လို့ခေါ်တဲ့ရုံအားကတော့ပို့ပြီးတော့ကောင်းလာပါတယ်အဲ့တော့ကျွန်တော်ဒီရုံအားကောင်းအောင်သုံးကျင်နေဆိုရင် overdrive ခလုတ်ကိုနှိပ်ထားလိုက်မယ်ပေါ့နော် OD off ဆိုတဲ့မီလေးကကားရဲ့တိုင်ခွက်မှာလင်းနေပြီဆိုလို့ရှိရင်တော့ဒါ overdrive ကကျွန်တော် overdrive ထိမချိန်တော့ဘူးပေါ့နော်အဲ့ဒီအတွက်ကိုကားရဲ့ရုံအားကတော့ပုံမှန်ထပ်ပို့ပြီးတော့ကောင်းပါတယ်ရုံအားကောင်းရင်ဘာဖြစ်လာလဲဆိုတော့စီပိုစားတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်က overdrive ဆိုတဲ့အနေအထားကိုဘယ်ချိန်မှာသုံးမလဲပေါ့နော် overdrive ဆိုတဲ့အနေအထားကိုဥမာလေးနဲ့ကျွန်တော်ကားကြော်တက်တဲ့အချိန်ပေါ့နော်ဒီရှေ့မှာလဲကားတစ်စီးကလာတယ်လမ်းလည်းကျင်းနေတယ်ရှေ့ကကိုယ်ရှေ့မှာရှိနေတဲ့ကားကိုလည်းကြော်တက်ဖို့တော့အေးပေါ့လိုလာတဲ့အချိန်ဆိုကျွန်တော် overdrive ကလုတ်ကိုနှိပ်ပြီးတော့ဒီပါဖိနေလိုက်တယ်ဆိုရင်ကျွန်တော်ကားကမြန်လေးကြော်တက်သွားလို့ရမယ်ပေါ့နော်အချိန်ကိုချက်ချင်းယူတဲ့ပုံစံမျိုးပေါ့နော်ပုံမှန်ကျွန်တော်ဒီအနေထားပဲဆိုလို့ရှိရင်ဒီမှာပဲထိုးထားတဲ့အနေထားဆိုရင်ကျွန်တော်နင်းမိမယ်လေလီဘာနင်းမိမယ်လေသူ့ရဲ့သတ်မှတ်ထားတဲ့ speed သတ်မှတ်ထားတဲ့အခြေအနေပေါ်မူတည်ပြီးတော့ gear ကဖြည်းဖြည်းချင်းချိန်သွားတာဖြစ်တဲ့အတွက်ကားကငေါက်ကနေဆိုတက်မလာဘူးเนาะ overdrive နှိပ်ထားတယ်ဆိုလို့ရှိရင်တော်တော်သိတာပါတယ်အဲ့တော့ကျွန်တော် engine ကတော့ engine ရဲ့လေပတ်မှုကလည်းမြင့်နေပေါ့နော်ဒီ engine ရဲ့လေပတ်မှုမြင့်တဲ့အတွက်ကိုစီပိုစားတာကတော့တော်တော်လေးသိတာပါတယ်ဒါကြောင့်မို့ကျွန်တော် overdrive ခလုတ်ကတော့အမြဲတမ်းနှိပ်မထားသင့်ပေါ့နော်မြေပြတ်မှာမောင်းမယ်ဆိုလို့ရှိရင်တော့ overdrive ခလုတ်ကတော့လုံးဝမသုံးသင့်ပေါ့နော်အကောင်းဆုံးကတော့ကျွန်တော်တို့ဒီဘောနော်ကားရဲ့ဒိုင်ဘွက်မှာဗာမီမှမလင်းတာကတော့ဒါအကောင်းဆုံးပါပဲဥမာချက်မီတို့တခြားသောကျွန်တော်ဟီဂိတ်မီတွေအင်ဂျင်ဝိုင်မီတွေအစရှိသည်ပြင်ပေါ့နော်ကျွန်တော်ကပတ်မီတွေအဲဘက်မီတွေပေါ့နော်ဒီကားရဲ့ဒိုင်ဘွက်မှာဗာမီမှမလင်းလေဒါကောင်းလေပေါ့နော်ကျွန်တော်ဒါဆက်နှိုးထားတဲ့အချိန်ကိုဆိုလိုတာပါဆက်နှိုးထားတဲ့အချိန်မှာဘယ်နဲ့တော့ဖွင့်ထားတဲ့အချိန်မှာကတော့ဒါလင်းသိင်းနဲ့မီတွေရှိပါတယ်လင်းမီရမယ်ပေါ့နော်အဲ့လိုပဲကျွန်တော် overdrive ခလုတ်ကိုနှိပ်ထားတယ်ဆိုရင်
ကားမောင်းနေတဲ့အချိန်မှာကားရဲ့တိုင်ခွက်မှာ OD off ဆိုတဲ့မီလင်းလာပါတယ်အဲ့လိုမျိုးလင်းလာပြီဆိုရင်ဒါ overdrive ထိ gear ကမချိန်သေးဘူးအဲ့အတွက်ရုံအားပိုကောင်းတဲ့စီပိုစားတယ်ပေါ့နော်အဲ့တော့ဘယ်ချိန်မှာသုံးသင့်လဲဆိုတော့ကျွန်တော်ဥမာလေးနဲ့ကားဆွဲနေတဲ့အချိန်ကြီးပေါ့နော်နောက်မှာကျွန်တော်ကားပေါ်မှာဝင်နေတင်ထားတာဒါမှမဟုတ်ရင်ကားတစ်စီးကိုဆွဲနေရတဲ့အနေထားပေါ့နော်ဒါမှမဟုတ်ရင်ကျွန်တော်တို့တောင်ကုန်းတောင်တက်တွေပေါ့နော်တောင်ကုန်းတောင်တက်တွေမှာဆိုရင် overdrive club ကိုနှိပ်ထားတယ်ဆိုရင်ပို့ပြီးတော့ရုံအားကောင်းကောင်းနဲ့တောင်ကုန်းတွေကိုတက်နိုင်တာပေါ့နော်ကားမှာတော့ကျွန်တော် function တွေကတော့အများကြီးပါကျွန်တော်ဥမာလေးနဲ့ဆိုရင်ဒီ auto gear ကားတွေမှာဆိုရင်ကျွန်တော်ဒီ PWR ပေါ့နော် power ဆိုတဲ့မှုတွေပါတယ်snow ဆိုတဲ့ SNOW ဆိုတဲ့ snow ဆိုတဲ့မှုတွေပါတယ်ပေါ့နော်ဒါအပြင်ကျွန်တော်တို့ OD ဆိုတဲ့မှုတွေပါတယ်ဒီလိုပုံစံမျိုးကျွန်တော်မှန်မှန်ကန်ကန်အသုံးပြုနိုင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီဟိုပါနော်ဝင်ရုံအားလဲပို့ပြီးတော့ကောင်းမယ်ချိုးချီနေမှာဆိုလို့ရှိရင်စီစားလဲတက်တာစီနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ overdrive ရဲ့အလုပ်တဲ့ပုံစံကကျွန်တော်သူ့ club ကိုနှိပ်ထားတယ်ဆိုရင် overdrive ထိမချိန်သေးဘူးပေါ့နော်သူ့ club ကိုမနှိပ်ထားဘူးဘာမှမလင်းဘူးဆိုရင် overdrive ထိ gear ဘောက်က auto လုပ်ပေးတာဖြစ်ပါတယ်ချွေကားလေးမှာမပါပါဘူးဒါချွေကားလေးမှာပါတဲ့ဟာလေးကိုပဲမိတ်ဆွေတို့ကိုမျှဝေတာဖြစ်ပါတယ်အဲ့တော့ overdrive ကလည်းတစ်ခါကြလို့ရှိရင် OD ဆိုတဲ့မီးကလည်းကားရဲ့တိုင်ခွက်မှာလင်းတဲ့အခါမျိုးတွေကြုံတွေ့နိုင်ပါတယ်ခါလို့ချင်းခါကြလို့ရှိရင်ကျွန်တော်တို့ overdrive ဆိုတဲ့ OD ဆိုတဲ့ဒီ OD off ဆိုတဲ့မီးလေးကမိတုံလေးခုန်နေရပါတော့ဒီလိုပြဿနာမျိုးကိုလည်းမိတ်ဆွေတို့ကြုံမှုကြမှာပါအဲ့လိုမျိုးဒီ OD မီးမိတုံခုန်နေတာကတော့ဒါပေါ့နော်သူ့ရဲ့ဖြစ်နိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်အကောင်းဆုံးကတော့ကျွန်တော် scan 2ထိုးပြီးတော့ပေါ့နော် scan 2ကိုအသုံးပြုပြီးတော့ကျွန်တော်ဒီသူ့ရဲ့ပြစ်ချက်ကုတ်ကိုဖတ်ကြည့်လိုက်မယ်ပေါ့နော်တက်လာတဲ့ပြစ်ချက်ကုတ်အရာဘယ်ပိုင်းဖြစ်လဲဒီ overdrive နဲ့ပတ်သက်တဲ့slow night တွေပဲဖြစ်သလားတခြားသောပြစ်ချက်တွေလားပေါ့နော် sensor တွေပဲကြောင်နေသလားဒါမှမဟုတ်ရင်ကျွန်တော် level sensor လို့ခေါ်တဲ့ position sensor တွေပေါ့နော်အဲ့လိုမျိုး sensor တွေပဲကြောင်သလားပေါ့နော်ဒါတွေကိုကျွန်တော်တို့ scan 2နဲ့ထိုးပြီးတော့စစ်ဆေးလို့ရတာဖြစ်ပါတယ်အဲ့တော့ overdrive ဆိုတဲ့OD ဆိုတဲ့မီးခုံတယ်ဆိုလို့ရှိရင်ဖြစ်နိုင်တဲ့ပြည့်ချက်တွေမှာကျွန်တော် level sensor လို့ခေါ်တဲ့ position sensor ရဲ့ပြည့်ချက်ဖြစ်နိုင်တယ်။နောက် speed sensor ပေါ့နော် input speed sensor output speed sensor turbine speed sensor ပေါ့နော်ဒီ sensor တွေရဲ့ပြည့်ချက်ကြောင့်လည်း OD မီးခုံတယ်။နောက်ထပ်ပြည့်ချက်ကတော့ကျွန်တော် solenoid ပေါ့နော်ဒီဘားဘော်ဒီမှာရှိနေတဲ့solenoid ရဲ့ပြည့်ချက်ကြောင့်လည်း overdrive မီးခုံတယ်ပေါ့နော်ဒါကတော့ဒါအများဆုံးဖြစ်တဲ့ပြည့်ချက်ပါခါလီကြရင်ကျွန်တော်တို့ဆက်ထိုးစစ်လိုက်တယ်ဒါပေမဲ့ဘာပြစ်ချက်ကုန်မှမပြဘဲနဲ့ဒီ OD မီခုံတဲ့ပြဿနာလေးကျွန်တော်ကြုံတွေ့ရပါတယ်ဒါဆိုလို့ရှိရင်တော့ဖြစ်နိုင်တဲ့ပြစ်ချက်ကတော့အများဆုံးဖြစ်နိုင်တာနှစ်ခုပေါ့နော်တစ်ခုကတော့ကျွန်တော်တို့ auto Z ပေါ့နော်ကျွန်တော် auto Z နည်းနည်းညစ်နေတာတို့မဟုတ်ရင်ကျွန်တော် auto Z မှားယွင်းပြီးတော့ထည့်တဲ့ဟာမျိုးတို့ဒါမျိုးတွေဆိုလို့ရှိရင်လည်း OD မီခုံတဲ့ပြဿနာကိုကြုံတွေ့နိုင်တာဖြစ်ပါတယ်နောက်ထပ်ပြစ်ချက်ကတော့ကျွန်တော်တို့ OD ရဲ့ခလုတ်လေးပေါ့နော် overdrive ရဲ့ခလုတ်လေးအဲ့ဒီခလုတ်ကြောင်တာပေါ့နော်ခလုတ်ကြောင်နေဆိုလို့ရှိရင်လည်းဒီခါကျရင်အဲ့လိုမျိုးမီးခုံတဲ့ပြဿနာမျိုးကြုံတွေ့နိုင်ပါတယ်ခါကြလို့ရှိရင်ကျွန်တော်တို့မီးခုံတာမဟုတ်ဘဲနဲ့ OD မီးရတောက်လျှောက်လင်းနေတာပေါ့နော်အဲ့လိုပုံစံမျိုးလည်းကြုံတွေ့ရပါတယ်ဒါကတော့ OD မီးတောက်လျှောက်လင်းနေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ OD ရဲ့ခလုတ်ကိုပေါ့နော်တေချာစစ်ဆေးပေးတင်တာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ခလုတ်ကိုနှိမ့်မှ OD မီးကလင်းမှဒီကားရဲ့တိုင်ခွက်မှာ OD မီးလင်းပြီဆိုတော့ဒါခလုတ်ကလည်းပြစ်ချက်တစ်ခုဖြစ်နိုင်တယ်ပေါ့နော်တခြားသောပြစ်ချက်တွေလည်းဖြစ်နိုင်တယ်လို့ခလုတ်ရဲ့ပြစ်ချက်ကြောင့်လည်းဖြစ်နိုင်တာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီauto gear ကားတွေမှာအသုံးပြုတဲ့ overdrive နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုမျှဝေတာဖြစ်ပါတယ်ခါလေးကြရင်ကျွန်တော်တို့ overdrive ကဘယ်ချိန်မှာသုံးရမလဲပြီး overdrive မီးကလင်းနေတယ်ဆိုရင်အလုံးလုံးနေရလားအလုံးမလုံးဘူးလားပေါ့နော်ခါကြလို့ရှိရင်တန်တရားဖြစ်တယ်ပေါ့နော်ဝေဝါးသွားတတ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီ video file လေးနဲ့မိတ်ဆွေတို့ကို overdrive ရဲ့အလုပ်တဲ့ပုံစံလေးကိုသူတို့ပြမျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ